ရုရှားသမ္မတဗလာဒီမီယာပူတင်ဟာရုရှားရဲ့နျူကလ িয়ার လက်နက်တွေအသုံးပြုရေးနဲ့သက်ဆိုင်တဲ့စီးမျဉ်းစည်းကမ်းတွေကျယ်ဝန်းလာစေရည်အတွက်စီမံတွေကိုစက်တဘာ25ရက်ကကြေညာခဲ့ရာအင်းနဲ့အာနဲ့လေကြောင်းတိုက်ခိုက်မှုတွေဖြစ်လာမဲ့ဆိုပါကရုရှားဟာနျူကလ িয়ার လက်နက်တွေကိုအသုံးပြုခွင့်ရလာစေမှာဖြစ်ပါတယ်။အဆိုပြုလိုက်တဲ့စည်းကမ်းတွေအရနျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့နိုင်ငံကအထောက်ပံ့ပေးထားတဲ့နျူကလ িয়ার လက်နက်မပိုင်ဆိုင်တဲ့နိုင်ငံရဲ့တိုက်ခိုက်မှုအမှန်တမ်းကိုအဲ့ဒီနှစ်နိုင်ငံရဲ့ပူးရဲတိုက်ခိုက်မှုအဖြစ်ရုရှားကမှတ်ယူမယ်လို့ဆိုပါတယ်။ပေါ်ပေါက်လာတဲ့ချင်းချောက်မှုတွေနဲ့အညီအလိုက်တဲ့ပြောင်းလဲမှုတွေလှုပ်ဆောင်မှုလိုအပ်နေရလို့ပူတင်ကပြောပါရယ်။၎င်းကယူကရိန်းကိုတရားရည်ညွန်းခြင်းမပြုပေမဲ့လည်းအဆိုပြုလိုက်တဲ့စည်းမျဉ်းစည်းကမ်းတွေဟာ2022ခုနှစ်ဖေဖော်ဝါရီလထဲမှာရုရှားလှုပ်ဆောင်ခဲ့တဲ့ယူကရိန်းထိုးစစ်နဲ့ဆက်ဆက်နေပုံရပါရယ်။နိုင်ငံရဲ့အချုပ်အခြာအာဏာကိုကာကွယ်ရေးအတွက်အစွန်းဆုံးသောအစီအမံဖြစ်တဲ့ရုရှားရဲ့နျူကလ িয়ার စည်းကမ်းချက်တွေနဲ့သက်ဆိုင်တဲ့အပြောင်းလဲတွေကိုပူတင်ကထိတ်တန့်တောင်းဝင်ရှိသူတွေနဲ့လှုပ်ဆောင်တဲ့အစည်းအဝေးမှာအသေးစိတ်ပြောကြားခဲ့တာဖြစ်ပြီးအဲ့ဒီအစည်းအဝေးကိုရုပ်သံထိုက်ရိုက်ထုတ်လင်းခဲ့ပါတယ်။ကျွန်တော်တို့ကခင်မီစစ်တပ်ကိုမြင်နေရပါတယ်။နိုင်ငံရေးအခြေအနေဟာအလှုပ်အယံများစွာပြောင်းလဲနေပါတယ်။ကျွန်တော်တို့အနေနဲ့အဲ့ဒီအချက်ကိုထည့်သွင်းစဉ်းစားရမှာဖြစ်ပါတယ်လို့ပူတင်ကပြောကြားခဲ့ပြီးစီးရီးချင်းချောက်မှုနေရာတစ်တွေပေါ်ပေါက်လာတာရုရှားနဲ့ရုရှားရဲ့မဟာမိတ်တွေအတွက်အန္တရာယ်တွေပေါ်ပေါက်လာတာတွေကိုကိုးကားပြောဆိုခဲ့ပါတယ်။နျူကလ িয়ার လက်နက်မပိုင်ဆိုင်တဲ့နိုင်ငံကနျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့နိုင်ငံရဲ့အထောက်ပံ့ဒါမှမဟုတ်ပါဝင်မှုနဲ့ရုရှားကိုထိပါတိုက်ခိုက်လာမှုကိုအဲ့ဒီနှစ်နိုင်ငံပူးပေါင်းပြီးရုရှားကိုတိုက်ခိုက်မှုအဖြစ်သတ်မှတ်မဲ့ကိစ္စဟာလည်းစီကံအသစ်တွေထဲမှာပါဝင်နေလို့ပူတင်ကပြောကြားခဲ့ပါတယ်။